နိုင်ငံကျော်တေးသန့်ရှင်ကြီးဆိုင်းဆိုင်မော်ကတော့ဒီကနေ့ညမှာတော့ကွယ်လွန်သွားခဲ့ပြီပဲဖြစ်ပါတယ်နိုင်ငံကျော်ဆိုတော်ကြီးဆိုင်းဆိုင်မော်ဟာဒီကနေ့ဇူလိုင်လ18ရက်ည9နာရီအချိန်ကမှပဲရန်ကုန်တိုင်းအင်းစိန်မြို့နယ်မှာရှိတဲ့အထူးကုဆေးရုံတစ်ခုမှာကွယ်လွန်သွားခဲ့ပြီဖြစ်ကြောင်းသိရှိရပါတယ်ကွယ်လွန်ချိန်မှာတော့အသက်86နှစ်အရွယ်ရှိပြီဖြစ်ပြီးတော့ကြောက်ကက်ရောဂါနဲ့ကွယ်လွန်ခဲ့ခြင်းဖြစ်တယ်လို့လည်းသိရပါတယ်ဆိုတော်ကြီးဆိုင်းဆိုင်မော်ဟာ1948ခုနှစ်မှာဝေဖွားခဲ့တဲ့သူဖြစ်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့အစာတိဖြစ်ကြောင်းသိရပါတယ်အစိုးရကြီးဆိုင်းဆိုင်မော်ဟာအစိုးရမဖြစ်ခင်ကကုန်တင်ဒရိုင်ဘာဘဝနဲ့ရှမ်းပြည်နယ်မြောက်ပိုင်းလမ်းရဲ့ကြမ်းတမ်းခက်ခဲပုံတွေကိုမူဆယ်နှံခမ်းလမ်းဆိုပြီးတော့တခြင်းရေးဖွဲ့တည်ဆူခဲ့လို့အဲ့ဒီတခြင်းဟာလည်းလူကြိုက်များပြီးတော့အောင်မြင်ခဲ့တဲ့တခြင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်ထရီတက်တီမောင်မြတ်ကြီးရှမ်းပဲပုတ်လေးကျွန်တော်မောင်ပေးတဲ့အချက်ပြန်ဆက်ခဲ့ပါတရွာသွားတဲ့ဘဝပါမူဆယ်နတ်ခမ်းလန်းစတဲ့တေးသချင်းများဟာလည်းယနေ့တိုင်ပြည်သူတွေရဲ့ကြားမှာရေပန်းစားအောင်မြင်ခဲ့တဲ့ဆရာဆိုင်းဆိုင်မိုးရဲ့တေးသချင်းများဖြစ်မှတ်တမ်းတင်ကြေခဲ့မှာပါဖြစ်ပါတယ်နိုင်ငံကျော်ဆိုတော်ကြီးဆိုင်းဆိုင်မော်ဟာ2020ခုနှစ်တုန်းကလေမန္တလေးမြို့မန္တလာဆေးရုံမှာတက်ရောက်ပြီးတော့ဆေးကုသမှုခံယူခဲ့ရသလို2018ခုနှစ်မှာလည်းထိုင်းနိုင်ငံကိုသွားရောက်ပြီးတော့သွေးတို့ကြောက်ကဲဆေးချိုယောဂါတွေနဲ့ပတ်သက်ပြီးတက်ရောက်ကုသမှုခံယူခဲ့ရတယ်လို့လည်းသိရှိရပါတယ်ရှမ်းစီရီခွေပေါင်း40ကျော်နဲ့အမသချင်းခွေပေါင်း30ကျော်ထွက်ရှိခဲ့ပြီးပြည်သက်အချက်သချင်းများစွာနဲ့အောင်မြင်ခဲ့တဲ့သူတစ်ယောက်ပဲဖြစ်ပါတယ်ဆိုတော့ဆိုင်းဆိုင်မော်ကွယ်လွန်တဲ့အပေါ်မှာရှမ်းတိုင်းသားတွေပါဝင်မြန်မာပြည်သူတွေကလည်းဝန်ထမ်းကြီးတွေကြောင့်လူမှုကွန်ရက်တွေမှာရေးသားထုတ်ဖော်ပြောဆိုထားကြပါတယ်